ဘောစိတ်ကုန်းနေမုံတုံးပန်မေခင်ပြူရဲ့ဘေးရွာမှာနေတာကိုသိချင်းလာပါတယ်မိုင်းညူညူဆိုင်လို့ရဲ့ယူပြာကြီးမောင်းချေတော်တယ်လေးတွေကဆွေအေးရွာပဲခွေသဘောကောင်းတဲ့ကလေးမရဲ့ရွာကိုအလေလာမယ်မင်းတို့အိမ်ရောက်တော့ွယ်မောင်းကိုပါတွင်မယ်ဘစ်ကီကက်လေးဒါမျိုးတွေကိုကိုငိုကကြွားမပြခြင်းနဲ့မိုးနှစ်တော့ငါဖားမကင်းစားပြခြင်းနဲ့သဘောကောင်းတဲ့ကလေးမရဲ့ခင်တို့အိမ်မှာမိန်မိန်စားခြင်းနဲ့